tiêu này nghe nên nó có sự vấn đề nên cái đấy quyền chỉ quay ha Ukraine nên cái đấy quyền chỉ Dmytro Kuliba này anh ấy cả telephone phe sát tuyệt biểu số cái cháu này phone sát tuyệt biểu số yama bắt máu số Ukraine nên cái đấy quyền chỉ Kuliba cả Ukraine Russia bắt máu cho số người quay trang go ở trên châu phi xem giá bị tài khoản mới nhất đang mua cả Ukraine cho thấy số USA bị phe đấy lục biểu bài đấy thế chỉ gì cái sao go Ukraine cả sau là bị như này số người vô làm phim bị tham áp bị ပရှားနဲ့ဆွေးနွေးရမှာအပြုသဘောရှိတာချင်းတွေနဲ့ဆက်ဆံသွားမယ်လို့ကူလီဘာကပြောပါတယ်။လက်ရှိအခက်အခဲတွေဘယ်လိုရှိရှိယူကရိန်းဘက်ကအမြဲတမ်းတည်တည်ငြိမ်ငြိမ်နဲ့ဆွေးနွေးပွဲကိုရှေ့ဆက်သွားမယ်လို့လည်းသူကပြောပါတယ်။ယူကရိန်းရေးမှာတယောက်ဟာအပြုသဘောအခန်းကဏ္ဍကနေပါဝင်နေတယ်လို့ကူလီဘာကပြောပါတယ်။တရုတ်နဲ့ယူကရိန်းတို့ဆက်သွယ်တွန်းမြင့်ဆောင်ရဖို့ယူကရိန်းဘက်ကအစဉ်သိရှ
Ukraine ရဲ့ Russia ရဲ့ ပြည်ပခ ဖြစ်ပွားမှုနဲ့ တရုတ်က ဝန်ထဲ ခြေဝှက်မိပြီး အရက်သားတွေ အနေနဲ့ ဖြစ်မှာကို စိတ်ပူမိတယ် လို့ ပြောပါတယ် Ukraine ပြဿနာ အပေါ် တရုတ် ရဲ့ ယက်တီချက်က ပွင့်လင်းပြီး ထင်သာ မြင်သာ ရှိပြီး တသမတ်တည်း ဖြစ်ပါတယ် တရုတ် ဟာ နိုင်ငံတွေ ရဲ့ အချုပ်အခြာ အာဏာ နဲ့ နယ်မြေ ပိုင်ဆို့မှုကို အမြဲ လေးစား တန်ဖိုး ထားတယ် လို့ ဝန် က ဆက်ပြောပါတယ် Ukraine နဲ့ Russia တို့ တွေ့ဆုံ ဆွေးနွေး ညှိနှိုင်း ကြခြင်းဖြင့် အပြေရှားကြဖို့နဲ့ နိုင်ငံရေး ပြည်ငြိမ်မှု တစ်ခု အတွက် နိုင်ငံတကာ ရဲ့ အပြုသဘော ပူးပေါင်း ဆောင်ရွက်မှုတွေကို တရုတ်က ထောက်ခံတယ် လို့ လည်း သူက ပြောပါတယ် တနိုင်ငံ ရဲ့ လုံခြုံရေး အရ နောက် တနိုင်ငံ ရဲ့ စည်ရေး တစ်ခု ဖြစ်မလာ စေဖို့နဲ့ စည်ရေး ရ ချက်တွေမှုက ဒေသ တစ်ခု ရဲ့ လုံခြုံမှုကို မရရှိနိုင်ဘူး လို့ တရုတ် က ယုံကြည်တယ် လို့ လည်း ဝမ်က အလေးပေး ပြောခဲ့ကြောင်း သိရှိရပါတယ် ခင်ဗျာ